ဒီနေ့ကတော့ဒီနေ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 ့ဒီန
ဝေကစားချိန်22မိနစ်မှာအတင်းဖို့ရဲ့ပြန်ခင်းပေးတဲ့ဘောလုံးကိုတန်းမာရဲ့ကန်သွင်းချက်အတော်လေးလွဲကျော်သွားခဲ့ပါပြီ။ဝေကစားချိန်38မိနစ်မှာတန်းမာရဲ့ပိတ်သွင်းချက်ကိုလည်းပြန်ပတ်နောက်ခံလို့တာပြန်လာခဲ့ပါပြီ။ဝေကစားချိန်35မိနစ်မှာတန်းမာကိုပြစ်ဒဏ်ကျူးလွန်နေဆိုပြီးချင်းမာယူနိုက်တက်အသစ် free kick ကံပေးရရှိခဲ့ပါပြီ။အဆိုပါပြစ်ဒဏ်ဘောကနေပဲချင်းမာယူနိုက်တက်အသည့်ဒုတိယဦးစားကိုထပ်မံရရှိခဲ့ပါ၏။ဝေကစားချိန်48မိနစ်မှာတန်းမာရဲ့ကန်သွင်းချက်ဂိုးပါနဲ့လဲချောတာခဲ့ပါ၏ဝေကစားချိန်84မိနစ်မှာလေချင်းမာယူနိုက်တက်အသင်းစတုတ္တအတွင်းကိုထပ်မံရရှိခဲ့ပါ၏။ပွဲအပြီးမှာတော့တန်းမာရဲ့ချင်းမာယူနိုက်တက်အသင်းဟာခရာဘီ FC အသင်းကိုလီဂိုကောမရှိဖြစ်အနိုင်ရရှိခဲ့ပါ၏။ယခုအပတ်ပွဲစဉ်မှာပြိုင်ဘက်ကို5ပြတ်အနိုင်ရရှိခဲ့တဲ့တန်းမာတို့အသင်းဆိုတဲ့အကြောင်းကိုတိစက်ပေးခြင်းဖြစ်ပါ၏။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။